ပြန်ရရင်းနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနအနေနဲ့ပြည်သူတွေအသိပညာပိုသားရရှိစေရန်အသိပညာပေးလုပ်ငန်းများကိုအွန်လိုင်းမှတစ်ဆင့်ထုတ်လွှင့်တင်ဆက်ပေးလက်ရှိရာလူထုအခြေပြုဘူဌာန Community Center တောင်ကြီးမှာမြို့နယ်မွေးမြူရေးနဲ့ကုသရေးဦးစီးဌာနနဲ့ပူးပေါင်းပြီးမွေးမြူရေးဆိုင်ရာအသိပညာပေးထောက်ချုပ်ကိုဒီကနေ့နဲ့10နာရီကပြုလုပ်ပါတယ်အသိပညာပေးထောက်ချုပ်မှာမွေးမြူရေးနဲ့ကုသရေးဦးစီးဌာနမြို့နယ်ဦးစီးမှုဒေါက်တာအောင်မင်းထွန်းနဲ့တောင်ကြီးခရိုင်ပြန်ရရင်းနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနရန်ဦးစီးမှုဦးနိုင်ဝင်ထွန်းတို့ကအသားကဏ္ဍဖွံ့ဖြိုးတိုးတက်ရေးဆောင်ရွက်ချက်များသတိဆန်မွေးမြူထုတ်လုပ်မှုဆိုင်ရာကိန်းဂဏန်းများကောက်ယူပြုစုခြင်းသတိဆန်ယောဂကာကွယ်ကုသရေးလုပ်ငန်းဆောင်ရွက်ခြင်းမျိုးကောင်းမျိုးတန်သတိဆန်တူပွားရေးအတွက်မေထုံမဲ့တားဆတ်လုပ်ငန်းဆောင်ရွက်ခြင်းမွေးမြူရေးလုပ်ငန်းဖွံ့ဖြိုးတိုးတက်ရေးအတွက်လေ့ကျင့်ပညာပေးခြင်းပေါ်ဂရိကမွေးမြူရေးကဏ္ဍဖွံ့ဖြိုးတိုးတက်ရေးအတွက်မွေးမြူရေးစုံများဖော်ထုတ်ဆောင်ရွက်ခြင်းကျေးလက်ဒေတာဖွံ့ဖြိုးတိုးတက်ရေးနှင့်စည်ရနှုံးပေါင်းမှုချောချရေးလုပ်ငန်းများတွင်ဝိမှုရေးနှင့်တားငါထုတ်လုပ်မှုကဏ္ဍဖွံ့ဖြိုးတိုးတက်ရေးဆောင်ရွက်ခြင်းနှင့်ညစိမ့်ရောင်အသားကဏ္ဍစကူမစ်ပရိုဂရမ်စတာတွေကိုအခြေတဝန်ဆွေးနွေးခဲ့ကြပါတယ်။ပြည်သူတွေတိရစ္ဆာန်မွေးတဲ့အချိန်မှာဒီအထွက်နှုံတိုးတာလို့ဦးနှုံကောင်းတာလို့စသဖြင့်ပေါ့မျိုးကောင်းမျိုးသားနေကြဖို့တော့လိုတာပေါ့နော်။အဲ့တော့အဲ့ဒီမျိုးကောင်းမျိုးသားတိရစ္ဆာန်ရေးတူပွားရေးနဲ့ပတ်သက်ပြီးတော့ဝင်ကြီးလိုဘက်ကဆွေးနွေးနေတဲ့အခြေအနေလေးလည်းသိပြရစီနီ။ဟုတ်ကျွန်တော်တို့ဒီတရိษံမျိုးကောင်းမျိုးကန်းအနေနဲ့ပြောရမယ်ဆိုရင်တော့ကျွန်တော်တို့ဒီဘက်မှာဇီဝအဖြစ်ပိုင်းတော့အရင်တင်ပြပါစေဇီဝအဖြစ်အနေနဲ့ဆိုရင်ကျွန်တော်တို့ဒီတောင်ကြီးအနီးဝင်းကျက်မှာဒါဦးစားကျက်ဒါအသားစားကျက်အတွက်ဆိုရင်ကျွန်တော်တို့မျိုးချံတွေရှိပါတယ်ဒါတော့နီးနားမှာရှိတာတော့ကျွန်တော်တက်ချောင်ပေါ့တက်ချောင်မျိုးဦးစားကျက်မျိုးဒါစားကျက်မျိုး၎င်းနေမှာဒစင်ထွက်လာတဲ့ဦးစားကျက်ပေါက်ကျက်သားပေါက်တွေကိုဒီရှမ်းပြည်နယ်အတွင်းမှာပြန်ပြူရောင်းချရတယ်မကပဲအခြားပြည်နယ်တိုင်းကိုလည်းတင်ပို့လျက်ရှိတာကိုတွေ့ရှိရပါတယ်။ဒုနည်းသူပဲကျွန်တော်တို့ဝက်နဲ့ပတ်သက်ရင်ဝက်မျိုးပေါ့ဒီဝိုင်းဟန်လက်ခုလက်ရှိမွေးမြူတာဖွံ့မျိုးစုံမွေးမြူနေတဲ့ကျွန်တော်တို့ဒီဝက်ဖြူလို့ခေါ်တဲ့ဒီဝိုင်းဟန်ပေါ့နော်အတတိုးဝက်မျိုးတွေကိုတော့ကျွန်တော်တို့ဒီတောင်ကြီးမြို့နယ်စံမှုစုံအနီးမှာရှိတဲ့ SKF Fan နော် SKF Fan နောက်ပြီးတော့မှကျွန်တော်တို့ဒီဘက်မှာအေးတာရာမှာလည်းကျွန်တော်တို့ဥပိုင်းဝေရနေလို့မှကျွန်တော်တို့ဒီ DS ကနေနွေလာတဲ့မျိုးဝက်မျိုးပေါ့နော်အဲဒါတွေကိုကျွန်တော်တို့မွေးမျိုးအနေနဲ့မွေးမြူပြီးတော့မှထွက်ရှိလာတဲ့ဝက်သားပေါက်တွေကိုဒီရှမ်းပြည်နယ်အတွင်းနာမှာကရှမ်းပြည်နယ်ရဲ့အရှိဖက်ရှမ်းပြည်နယ်ရဲ့တောင်ဒီမြောက်ဖက်ဒီမှာရှိတဲ့ရက်ဒီသားမှာမွေးမြူလို့တဲ့မွေးမြူဒီမှာကိုဖြန့်ဖြူးလျက်ရှိပါတယ်။နောက်တစ်ချက်အနေနဲ့နွားနဲ့ပတ်သက်ရင်တော့ကျွန်တော်ဒီနွားနဲ့ပတ်သက်လာရင်ကျွန်တော်တို့ဒီမျိုးကောင်းမျိုးတန်နွားမွေးမြူထုတ်လုပ်နိုင်လာရင်တော့ကျွန်တော်တို့ဒီတောင်ကြီးမြို့နယ်အတွင်းမှာဆိုရင်ကျွန်တော်တို့ဒီနှူစားနွားမျိုးချောင်းများကိုကျွန်တော်တို့ဌာနအနေနဲ့မှဦးဆောင်ပြီးတော့မှစီစဉ်ဆောင်ရွက်ပြီးလည်းရှိပါတယ်။အဆိုပါမွေးမြူရေးဆိုင်ရာတည်ကောင်းစရာအသိပညာပေးထောက်ချုပ်ဆွေးနွေးမှုများကိုပြည်သူတွေအလဲတကူကြီးကျူးလေ့လာနိုင်ရန်အတွက်တောင်ကြီးခရိုင်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနရဲ့ဝေလက်တောင်ကြီးနဲ့ Community Center တောင်ကြီးဖေးဖို့ပေးတို့မှပြည်ပစုံစုံတင်ဆက်ပေးသွားမှာဖြစ်ကြောင်းသိရပါတယ်။ဒီသတင်းကိုတော့ကျွန်တော်စောနိုင်လင်းတောင်ကြီးခရိုင်ပြန်ဆက်မှရက်ကူးတင်ဆက်ပေးခဲ့တာဖြစ်ပါတယ်။